လက်ဆက်တဲ့မကြီးသေးတဲ့သဘာဝတနခါအစီအစဉ်တို့မှထုတ်ထားတဲ့စီထရာအသစ်မကြီးသေးတဲ့အသားကိုဝင်လက်စေပြီးတနခါနေလောင်ဓမ္မကံဝယ်ပေးလို့နေအောင်ထဲမှာအနေကြရအောင်အသားကြီးကချက်ချင်းဖြူဝဲတက်ပွနေရပေါ့စီထရာ Natural White UV Aura လိုရှင်းအသစ်မူရည်ရဲ့သားကောင်ဖြစ်နေရတဲ့လူငယ်တွေအတွက်ဒီပညာပေးဖြစ်ရိုက်ကူးမဲ့အပြားတစ်ထောက်ဇလံတွေကိုမကြခင်မှာထုတ်လင်းပြသတော့မှာဖြစ်ပါတယ် Search for Common Ground ဖွဲ့စည်းနေMRTV တို့ကနေပူပေါင်းတင်ဆက်တာဖြစ်ပြီးတော့လမ်းမရောက်နေတဲ့လူငယ်တွေအတွက်မတူကွဲပြားမှုတွေကနေတူညီတဲ့လူတိုင်ဝင်းစီကိုပေါင်းကူးပေးနိုင်ဖို့ရိုက်ကူးထားတာလည်းဖြစ်ပါတယ်။ Ministry လေးဆိုရင်ကျွန်တော်တို့စူးစမ်းထားကြတာဒီ active ဆောင်နေတော့တို့ protection ဘက်ကရောပေါ့နော်မြမတန်ဘက်ကလည်းတော်တော်လေးကိုစနစ်အရမ်းကြတယ်တို့ဘက်ကရောက်လာတဲ့အချိန်မှာလေ script ကောဟိုဒီ schedule တွေအကုန်လုံးပြီးနေပြီဒီ dialogue တွေကအစပြီးတော့ costume design အစသူတို့နဲ့တိုင်းနိုင်မယ်မင်းလေးပေါ့နော်အဲလာလို့ဖြစ်တယ်ဆိုတော့ဒီမရိုက်ခင်နှစ်ပတ်တလအလောက်အလိုတွေကနော်သူတေချာလေးလာပြီးပြောကြတယ်ဆိုတော့အဲနဲ့သူတို့နဲ့တေချာရိုက်ဖြစ်တယ်ရိုက်ဖြစ်ပြီးတော့အခုထလာတဲ့ခါကျတော့လည်းပြန်ကြည့်တဲ့ခါကျတော့လည်းအားရတယ်ကြွားလေးဒီဇလန်တွဲလေးကနေအဲလို message တွေတခုတော့အာပေးမှာပါဆိုတော့ခုနောက်ပိုင်းမှာဟိုမူရစ်ဆေးရဲ့တားကောင်ဖြစ်သွားတဲ့လူငယ်တွေလည်းအများကြီးပဲဟိုအရန်တော်တဲ့လူတွေအဲလိုမူရစ်ဆေးရဲ့တားကောင်ဖြစ်သွားရင်သူအရန်နှမြော့တယ်အဲလိုမျိုးပေါ့နော်ဆိုတော့ဟိုသူတို့လူငယ်တွေဆိုသူတို့အနာဂတ်တွေအများကြီးပဲဖြစ်နိုင်နေတယ်သူတို့မှအများကြီးသူတို့ဘဝမှာဟိုသူတို့အချိဖြစ်နိုင်တဲ့ goals တွေအများကြီးရှိသေးတယ်အဲ့ဒီဟာတွေကမူရစေးကြောင့်သူအဲသူတို့ပန်းနိုင်အောင်သူတို့ဖြစ်ရှင်နဲ့ပန်းနိုင်အောင်ရောက်လာပြီးဆိုအရင်နှမြောက်ကိုကောင်းတယ်ဆိုတော့အဲ့လိုလူငယ်တွေအတွက်တခုခုလေး message တွေသူတို့ရသွားမယ်ဆိုလို့ရှင်ဒါသူတို့တစ်ခွေသားလုံးအရင်စူးစမ်းခဲ့ရကြိုးနဲ့ပြီပေါ့နော်သူတို့အခက်အခဲကြီးတွေကနေခက်ခဲရိုက်ခဲ့ရတာဖြစ်တဲ့အတွက်အဲသူတို့စူးစမ်းမှုကအရာထင်တယ်လို့သူယူဆပါတယ်ဟုတ်လူငယ်နဲ့မိသားစုလူငယ်နဲ့ယုံကြည်မှုတွေအပြင်ဥတရာလမ်းကြောင်းတွေမှောင်ရွံ့တဲ့အခါမှာဘလို့တက်မှတ်ချမလဲဆိုတာကိုဒီဇလန်းတွေမှာတွေ့မြင်ရမှာပါ။တရုတ်ဆောင်အောင်မြင့်မြဲအကယ်ဒမီပိုင်ဖြိုးသူနဲ့တခြားနုပညာရှင်များစွာပါဝင်တရုတ်ဆောင်ထားတဲ့ဒီစကားကိုလာမယ့်အောက်တိုဘာ23ရက်နေ့မှာ MRTV ကနေစတင်ထုတ်လွှင့်သွားမှာဖြစ်ပြီး MRTV Radio ကနေလည်းအပတ်စဉ်တနင်္လာ၊စနေ၊တနင်္ဂနွေနေ့တွေမှာထုတ်လွှင့်ပေးသွားမယ်လို့သိရပါတယ်ရှင်။